မင်္ဂလာပါကျွန်တော်ဗာမြတ်နေပြီးတော့ပြန်လဲကြိုဆိုပါရစေကျွန်တော်ပြောပြမယ့်အကြောင်းကတော့ဒီဘက်ကတော့ကျွန်တော်ဒီ USB stick နဲ့ပေါ့နော် Windows တင်ပုံတင်နည်းကိုကျွန်တော်အကြောင်းအရာလေးကိုပြည့်စုံရှင်းပြပေးမယ်ပြီးတော့လိုအပ်တဲ့ software လေးတွေကိုလည်းဒီ software လေးကိုကျွန်တော်အရင်တောင်းထားမယ်ပြည့်စုံပါပြီဆိုတာနဲ့ကျွန်တော် USB stick နဲ့ကျွန်တော်ဒီ Windows ကြိုက်တဲ့ Windows ကိုကျွန်တော် download ဆွဲပြီးတော့တင်လို့ရပါပြီဟုတ်မိတ်ဆွေတို့အတွက်အကျိုးပြုတယ်ဆိုရင်တော့ VPN လေးခံပြီးတော့လည်းကြော်ညာလေးတွေတက်နေတာကိုလည်းကြည့်ပေးကြပါကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ဒီ video လေးကိုလည်း subscribe လုပ်ရသေးလို့ဆိုရင်လည်း subscribe လေးနှိပ်ပေးသွားကြပါကျေးဇူးအများကြီးတင်ပါတယ်ပထမဦးဆုံးကျွန်တော်တို့ USB နဲ့ Windows စတင်ဖို့ဆိုရင်ကျွန်တော်တို့ရှိမှာဒီ Windows 8ပဲဖြစ်စေ Windows 10ပဲဖြစ်စေ Windows 7ပဲဖြစ်စေပေါ့နော်။ကျွန်တော် ISO file ကိုကျွန်တော်တို့ Google ကနေပြီးတော့အရင် download ဆွဲမယ်။ပြီးရင်ကျွန်တော်တို့ RUFUS ဆိုတဲ့ software တစ်ခုလုပ်မယ်ပေါ့နော်။ပြီးရင်တော့ကျွန်တော်တို့ဒီ file ကိုကျွန်တော်တို့ဖွင့်လိုက်မယ်။ဒီကောင်ကတော့ RUFUS ဆိုတဲ့ USB flash drive လုပ်တဲ့ဟာပေါ့နော်။ဟုတ်ပြီအဲ့ဒီအချိန်မှာကျွန်တော်တို့အနည်းဆုံး memory 8GB လိုတာပေါ့နော်ဟို 8GB ကိုကျွန်တော်တို့ဆက်မှာထိုးလိုက်ပြီဆိုတော့ ਨੇ ဒီမှာလာပြီးတော့ပေါ်မယ်ပေါ့နော်ထိုးလိုက်ပြီဆိုရင်ဒီမှာလာပေါ်မယ်ဟုတ်ပြီလောဆယ်ကျွန်တော်တို့ဒီမှာ 8GB ပေါ်မယ် iOS file ပေါ်မယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော် format တွေကဘာယူရမှမသိဘူးဆိုရင်တော့ကျွန်တော်တို့ဒီ my computer ကိုကျွန်တော်တို့ right click နှိပ်ပြီးတော့နော် manage ပေါ့နော်MANAGE အကောင့်နဲ့ဝင်လာပြီဆိုရင်ပြီးရင် disk management ကိုကျွန်တော်ထပ်ဝင်ပေါ့နော်အဲ့ကျရင်ကျွန်တော်တို့ဒီကျွန်တော်တို့သုံးထားတဲ့ဒီ hard disk ပေါ့နော်အကောင့်ရဲ့ format ကိုသိချင် right click နှိပ်ပြီးတော့ properties ထဲနေပြီးတော့ကျွန်တော်တို့ဒီ volume ဆိုတဲ့အဲမှာ type ကိုတွားကြည့်လိုက်ဒီကောင် boot type ကကျတော့ MBR ပေါ့နော် MBR ဆိုရင်ကျွန်တော်တို့ရပြီဒီကောင်လေးပေးလိုက်မယ်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ဒီ select ကိုသွားပြီးတော့ကျွန်တော်တို့အရင် download ဆွဲခဲ့တဲ့ဥပမာပေါ့နော် Windows 8ဖြစ်စေ10ဖြစ်စေပေါ့နော်အကောင်ကိုနှိပ်ပြီးတော့ open ကျွန်တော်တို့သွားလုပ်လိုက်ပါပေါ့နော်ပြီးရင်ခုနကကျွန်တော်တို့ဒီ partition type မှာကျတော့ MBR ပေါ့နော် MBR ကိုကျွန်တော်တို့သွားပြီးပေါ့နော်ပြီးတော့ဒီကောင်ကတော့ဒီ system ကနေသိအောင်ပေါ့နော်လုပ်ပေးထားတာဟုတ်ပြီ volume level မှာကျတော့ကျွန်တော်တို့ဘာပြီးမလဲဆိုတော့Windows ပေါ့နော်အဲ့ပေါ့အဲ့ပြီးမယ်ပြီးတော့ကျွန်တော် start ဆိုတဲ့ဟာကိုနှိပ်လိုက်ပြီဆိုရင် okay ပြန်နှိပ်မယ်ဒါ deleting partition ဆိုတော့နော်ဒီထဲမှာ USB ထဲမှာရှိတဲ့မလိုအပ်တဲ့ဟာတွေသူ file ပြန်ဖြတ်ပြီးတော့တစ်ခါတည်း software ပြန်ရေးပြီးပေါ့နော်ဟုတ်ပြီဒါကိုကျွန်တော်တို့တရားရကျွန်တော်ပြအောင်ကျွန်တော်စောင့်ပါမယ်အဲ့ဒါစောင့်ပြီးပါပြီဆိုရင်ကျွန်တော်တို့ဒီ USB နဲ့ကျွန်တော်တို့Windows တင်လို့ရပြီပေါ့နော်အခုဒီမှာကျွန်တော်အားလုံးပြီးသွားပြီဆိုရင်တော့ဒီလိုမျိုးဖြစ်သွားပြီပေါ့နော်အားလုံးကျွန်တော်တို့ဒီခါရဲ ready ဆိုပြီးဖြစ်သွားပြီဒီအစိမ်းအောင်တက်နဲ့ပြီးသွားပြီဆိုရင်တော့ကျွန်တော်တို့အားလုံးအဆင်ပြေပြီပေါ့နော် close နေတယ်ပဲပြီးရင်တော့ကျွန်တော်တို့ဒီ computer တွေက my computer တွေကနေပြီးတော့ကျွန်တော်တို့ဒီ file ကိုသွားကြည့်လိုက်ပြီဆိုရင်နော်ကျွန်တော်တို့လောက်ထားတဲ့ file လေးတစ်ခုဖြစ်နေပြီနော်ဒီကောင် 8GB ကျွန်တော်ခုနကတွင်းခဲ့တဲ့ memory stick ပေါ့နော် refresh တစ်ခေါက်လုပ်လိုက်မယ်ပြီးကျွန်တော် file နဲ့ဝင်ကြည့်လိုက်ဆိုတော့ boot file နဲ့ဝင်သွားပြီပေါ့နော်ဒီ installation ဖြစ်သွားပြီဆိုတော့ဟုတ်ပြီအဲ့တော့ကျွန်တော် Windows တင်တဲ့ဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ဒီမှာလက်ရှိကျွန်တော်တို့ဒီ memory 8GB ပေါ့နော် 8GB ထဲကိုကျွန်တော် file တွေလည်းရောက်သွားပြီပေါ့နော်အဲ့ဆိုရင်တော့ကျွန်တော် Windows တင်လို့ရတဲ့အဆင့်ဖြစ်သွားပြီပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့လက်ရှိကျွန်တော် Windows ပေါ့နော်ပိတ်လိုက်တယ်အခုတခြားကွန်ပျူတာတွေမှာဘယ်မှာပဲဖြစ်စေပေါ့နော်တွားပြီးတော့ကျွန်တော် Windows တင်လို့ရပြီပေါ့နော်အဲ့ Windows တင်တဲ့အချိန်မှာကျွန်တော်လုပ်ပေးရမယ့် process လေးကိုကျွန်တော်ဒီနေရာမှာတစ်ချက်ပြန်ပြောပြပေးမှာပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော် shut down လုပ်လိုက်မယ် shut down လုပ်ပြီးတော့ကျွန်တော်ဒီအောက်မှာကျွန်တော်ဒီ state နဲ့ထုတ်ထားပြီးပါပြီပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီကွန်ပျူတာကိုကျွန်တော်ဖွင့်လိုက်ပြီဆိုတော့ ကျွန်တော်တို့ power set တက်လာပြီပေါ့နော် set တက်လာပြီဆိုရင် F9 လေးကိုကျွန်တော်နှိပ်ပြရမှာပေါ့နော် F9 လေးကိုကျွန်တော်ဆက်နှိပ်ထားနှိပ်ထားပြီဆိုရင်ကျွန်တော်တို့ဒီမှာ remote လာပေါ့ပေါ့နော်အဲ့မှာကျွန်တော်တို့ထိုးထားတဲ့ USB ကိုဒီစက်ကလာသိနေပြီပေါ့နော်စက်ကလာသိသွားပြီဆိုရင်ကျွန်တော် USB နော် USB ကိုကျွန်တော် hard drive အနေနဲ့ပေါ်တာပေါ့နော်အဲ့ကောင်ကျွန်တော်အောက်ကဒီအောက်ကိုသွားပြီးတယ်ပေါ့နော်ပြီးရင်ကျွန်တော်အနာခောက်ပြလိုက်အနာခောက်ပြလိုက်ပြီဆိုရင်နော်ဒီအဆက်လေးသွားနေရှင်အနာထပ်ခောက်ပြီပေါ့နော်အနာထပ်ခောက်ပြီးသွားပြီဆိုရင်သူကသူလောက်ကမဲ့ process တွေသူ
ဘယ်လို auto လောက်သွားပြီပေါ့နော်အဲ့ဒါကျွန်တော်ခဏဆောင်မယ်ပြီးပြီဆိုရင်ကျွန်တော်ဒီ menu ကကျွန်တော်တို့ window တင်လို့ရတဲ့ menu ဖြစ်သွားပြီပေါ့နော် window တင်တဲ့အဆင့်ဖြစ်သွားပြီပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ next ကိုသွားမယ်ဒါ window 8ပေါ့နော်ကျွန်တော်ဒီဆက်ကကျွန်တော်က window 10ပေါ့ကျွန်တော်ဆက်က window 10ကိုမနိုင်လို့8ပြန်ပြီးတော့ပြန်ဆင်းတာပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ install ကျွန်တော်နှိပ်မယ်နှိပ်ပြီးဆိုရင်သူ loading လုပ်မယ် set and starting ဆိုပြီးတော့ကျွန်တော်တို့စနေပြီပေါ့နော်ခဏစောင့်နိုင်မယ်ပြီးရင်ကျွန်တော်တို့ဒီမှာအမှန်ချစ်ပေးမယ်ပြီး next code ထပ်သွားမယ်ပြီးရင်ကျွန်တော်ဒီ customize ရဲပေါ့နော်အောက်ထပ်ဝင်ပြီးတော့ကျွန်တော်တို့ဒီမှာ hard disk တွေ့ရပြီเนาะဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီ partition မှာပေါ့နော်ဒီ system တို့ဒီအပေါ်ဆုံးနှစ်ခုကတော့ကျွန်တော်တို့ format ချပေးရမှာပေါ့နော်အောက်ကဟာတွေကျတော့ကျွန်တော်တို့သတိထားမှာကကျွန်တော်တို့ရှိမှာဒီ hard disk တွေမှာကျွန်တော် data တွေပါရှိတယ်ဆိုရင်တော့ format တော့မလုပ်နဲ့ပေါ့အကုန်ပြုတ်သွားနိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီ Windows စချိန်မှာဖြစ်တဲ့အတွက်ကျွန်တော်အရင်ရှိပေးသား Windows ကိုကျွန်တော်တို့ format ချဖို့လိုတာပေါ့နော်အဲ့တော့ format နှိပ်ပြီးတော့ okay နှိပ်ပြီးတော့ခဏစောင့်မယ်data ရှိတဲ့ဟာကိုတော့သွားပြီး format တော့မလုပ်နဲ့ပေါ့နော်လုပ်ချင်တယ်ဆိုလည်းလုပ်လို့ရတာပေါ့ဒါပေမဲ့အဆင်မပြေဘူးเนาะ data တွေကို data ပါသွားနိုင်တယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီ system ကိုလည်းကျွန်တော်တို့ format ချမယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာသွားပြီးတော့ဒီတော့ခုန format လုပ်ထားတဲ့ဟာကိုသွားပြီးတော့ Windows တင်ပါပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ next ကိုကျွန်တော်တို့သွားမယ်ပြီးပြီဆိုရင်ဒီအဆင့်ကတော့ကျွန်တော်ထိုင်ဆောင်အောင်မယ်အဆင့်ပဲတော်တော်လေးတော့ကြားတယ်သူဟို set model ပုံမူတည်ပြီးတော့အနည်းမြင်ကြားတာပေါ့နော်ဒီ Windows installation ဘိုင်းမှာဒီအဆင့်တွေရပဲကြားတာပေါ့နော်ကျန်တဲ့အဆင့်တွေကတော့ကျွန်တော်ရှေ့ရှုရှုပဲတစ်စင်သူ့မှာသွားလိမ့်မယ်ပြီးတော့ကျွန်တော်တို့ဒီဘာမှနှိပ်ပေးစရာမလိုဘူးသူ့ဘာနဲ့သူပြီးသွားပြီဆိုတော့ကျွန်တော်တို့ reset ပေါ့နော် reset ကြာသွားလိမ့်မယ် reset ကြာသွားပြီဆိုလည်းကျွန်တော်တို့ခဏထိုင်စောင့်နေအောင်ပဲပေါ့နော်ဘာမှထပ်ပြီးတော့နှိပ်စရာမလိုဘူးပေါ့နော်အဲ့မှာသွားပြီးတော့တစ်ခုသွားပြီးနှိပ်လိုက်လာပါညာမလုပ်ပါနဲ့သူ့ဘာနဲ့သူကျွန်တော်တို့ reset ကြာမယ် reset ကြာသွားပြီဆိုတော့နော် getting ready ဆိုပြီးတော့သူ့ဘာလို့ဆက်သွားလိမ့်မယ်ပြီးတာနဲ့ကျွန်တော်တို့ရဲ့ information ကြာတာပေါ့နော်ဒီပုံစံကတော့ကျွန်တော်ဘယ် window ပဲတင်နေဒီပုံစံမျိုးနဲ့ပဲသွားတာဆိုတော့အဆင်ပြေတယ်ဘာမှထွေထွေပြောင်းလဲတော့မရှိဘူးเนาะဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာဆိုရင်ကျွန်တော် PC name ပေးရမယ်ပေါ့เนาะအဲ့တော့ PC name နာမည်တစ်ခုပေါ့เนาะကိုရွှေ့ပြီးတော့ပေးလိုက်ပါပြီးတော့ကိုလိုချင်တဲ့အရောင်ကာလာလေးပေါ့เนาะအဲ့ဒါလေးကျွန်တော်တို့ပေးပြီးတော့နောက်တစ်ဆင့် next ကိုကျွန်တော်ဆက်သွားမှာပေါ့เนาะပြီးတော့နောက်တစ်ဆင့်မှာကျွန်တော်တို့ဒီ Wi-Fi တွေပါချိတ်ဖို့ရှိတယ်ဆိုလဲကျွန်တော် Wi-Fi တွေချိတ်မယ်ပြီးရင်ကျွန်တော် customize system ပါပေါ့เนาะဒီ Windows နဲ့ပတ်သက်တဲ့ကျွန်တော် update တွေကိုမလုပ်ချင်ဘူးဆိုတော့တခါလေးပိတ်သွားပါတော့เนาะပိတ်သွားပြီးတော့ကျွန်တော် next တွေသွားမယ် next သွားပြီးဆိုရင်ကျွန်တော်ဒီ set ရဲ့ user name ကိုထပ်ပေးခိုင်းလိုက်မယ်เนาะအဲ့မှာကျွန်တော် user name ပေးပြီးတော့ကျွန်တော်ဒီ Windows ကို password တွေပါထားပြီးဆိုတော့နောက်ဆင့်သွားလိုက်ပြီဆိုတော့ကျွန်တော်တို့သူ့ရဲ့ installation ပိုင်းကဒီစာပြီးမြောက်သွားပြီပေါ့နော်ပြီးတော့ဘာမှခက်ခဲလောက်ရတဲ့အဆင့်တွေတော့မရှိတော့ဘူးဒါဆိုရင်တော့ကျွန်တော်တို့ဒီ window တစ်ခုတင်လို့ပြီးသွားပြီပေါ့နော်ဒါတော့ window တင်တဲ့အပိုင်းတည်တံ့ပေါ့နော်နောက်ထပ်အပိုင်းတွေမှာတော့ကျွန်တော်ဒီ driver တွေပေါ့နော် driver တွေ runner တွေပြီးတော့ set ထဲကိုကျွန်တော်တို့ဒီ zoji တို့နော်ပြီးတော့ unicode တွေတို့ပေါ့အဲ့လိုမျိုးပုံစံမျိုးတွေမြန်မာဖုန်းတွေပြန်သွင်းတာတွေ software တွေ installation လုပ်တာတွေကိုကျွန်တော်အသေးစိတ်နောက်ထပ်အပိုင်းတွေမှာကျွန်တော်တင်ပြပေးပါမယ်လက်ရှိကတော့ဒါ Windows တစ်ခုကိုတင်ပုံတင်နည်းကိုကျွန်တော် USB stick နဲ့တင်ပုံတင်နည်းကိုပြပေးတာပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့တွေကကျွန်တော် USB stick ပုံပေါ်နဲ့အခွင့်အရေးတင်မယ်ဆိုရင်ဒီနည်းတိုင်းပါပဲကျွန်တော်ပြောတဲ့အတိုင်းပဲသွားပြီးတော့အနာခေါက်ရမယ့်နေရာမှာကျွန်တော်အနာတစ်ချက်ခောက်ပြီးတော့ကျွန်တော်သွားမယ် hard disk နေရာကိုရွေးပြီးတော့ကျွန်တော် share ပြောခဲ့သလိုပဲလုပ်ရုံပဲပေါ့နော်ဘာမှထွေထွေလုပ်စရာမရှိပါဘူးအဲ့တော့အားလုံးအဆင်ပြေကြပါစေကျွန်တော်ရဲ့ channel ကိုလည်းအားပေးကြကျေးဇူးများတင်ပါတယ် subscribe မလုပ်ရသေးဆိုရင် subscribe လေးလုပ်ပေးကြပါကျေးဇူးများတင်ပါတယ်